ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကအလဲဗန်မီဒီယာဂရုပ်နဲ့အမှုဆောင်အရာရှိချုပ်ဒေါက်တာတန်းထွန်းအောင်တို့ကိုဆက်သွယ်ရေးပုံမှ66ခါကြီးနဲ့အမှုဖွင့်ထားပါတယ်ဒီသတင်းကိုလင်းဆက်အောင်ပေးပို့ထားပါတယ်ရှင်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကအလဲဗန်မီဒီယာဂရုပ် ကျွန်တော်တို့ကအမှုဖွင့်ဖို့အပိုင်းပဲဖြစ်တယ်လို့ဝန်ကြီးချုပ်ဦးဖြိုးမင်းကပြောကြားလိုက်တာပါ။ကျွန်တော်တာဝန်ရေးရက်စက်မှာပတ်ရှိဖို့တုံးမြင့်ဆောင်2016ခါကြီးနဲ့လဲဗန်မီဒီယာဂရုပ်ရဲ့ CEO ဒေါက်တာတန်းထွန်းအောင်ရေးသားခဲ့တဲ့ရွေးကောက်ပွဲတစ်နှစ်ကြာသောအက်ဒီတာအာဘော်ပါဒေါ်လာ100,000နဲ့နာယီကိစ္စနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှ